Thank you.
ติให้รู้อนันตะตะวาวาญาสวาตันตระนัยยะเกสะสวาโตลุภวะเวจงเกตติเตยสิยะโสอมะธารณะโยอิติအလုံးစည်သောသင်္ချာမှာသုတ္တသံဃာယေမိလုံးဤအလုံး၌ဖြစ်သောအမျိုးသားတို့အားသာသနာပါလို့ကြီးမြတ်မြဲသာသနာအမွေကကုသသုဘပြုရာယအာတမယံကရဏမြေသုံးနာမိကဆရာသမားတို့အားဘာလုံးအယူညူလဲဆုံးမူကကျေကောဘုရားဘုရားမန္တေယောသရောကြာရာရေကောင်းမှုတန်စေရနာသူရန်နေဌာနအာဂိရေတိလတရားတော်များနိုင်ပတ်သာပွားများစေအာနာကောင်းမှုတန်စေရနာတတ်သူခြင်းမှုမူကြောင့်အလုံးမရှိအပ်သောအိဋ္ဌာမေဟံကမ္မန္တတိကဲမမိညာဂောဂိတာဖြစ်၍အလုတ်ဤအကောင်းတဲ့အကောင်းမြတ်သောသာဂိမင်္ဂလာအကျံအလုတ်ကြီးလေတိတ်တန်းတိုင်းတောင်းတာနဲ့ဉာဏ်လည်းကုသကြည်လုံးရလုံးတည်းရဲ့တလုံးစိတ်ဝါဤကဲစွာဖြင့်တရားသမားလူတဲ့အာသုဘင်ရပါစေအဲ့ဉာဏ်ဘုရားတို့လည်းသိမြင်၍အန္တရာဝစင်းရဲ့ဘာလို့တော့နေရပါစေအဟံတံနေတိတေနိနာတဟတိတေနိနာတဟပင်္ဂတိလံသာတိယံမယတာမိသာတိယံအလောကဟံတတဝါသတ္တဝါတိလံတိသတိလံတိသေဗံနေတိယံပိတိယံအဟံတံနေတိတေနိနာတဟเอกาทีละทานายาตานิทานายาตานิอนุกหังกัตตวาอนุกหังกัตตวาทีละนิทะทีละนิทะเมวันนิเมวันนิทานิยามิทานิยามิอนังคันติทานิทีละนิทะทีละนิทะเอกาทีละทีละทานายาตานิသုတ္တဟံကတောဝါသီလံတိသသီလံတိသေဝံတိသေဝံတိအကျဉ်းပိယသီလယတရားဤရောတိသီလောတိသန္နကိုသန္နကိုတုံမာတိတဝါတုံမာတိတဝါဘာဝတောဘာဝတောသီလောမြတ်ကိုသီလောမြတ်ကိုသောင်းခံပါဤသောင်းခံပါဤသီလောဣညာသောအာဖြင့်ဣရောမူပါဗျာဓမ္မနဝရာနိသံဝေတိသံသမ္မာဓိယာသေယံဣသနာလူအနန္နာတိပရမိသုဘနေတံသုရဝေသလက်သူတဗာလူဘုညေတောနာသမ္မောတတ္တဗဂဝါတောအရဟံတောသမ္မာသမ္ဗုဒ္ဓတာသမ္မောတတ္တဗဂဝါတောအရဟံတောသမ္မာသမ္ဗုဒ္ဓတာသမ္မောတတ္တဗဂဝါတောအရဟံတောသမ္မာသမ္ဗုဒ္ဓတာသမ္မောတတ္တဗဂဝါတောအရဟံတောသံဃာမန္တံဣသံဣဒါနံသံဃာဣသံသံဃာမန္တံဣသံဣသံဣသံသံဃာမန္တံဣသံသံဃာမန္တံဣသံဒုတိယပိဗုဒ္ဓံသံဃာဣသံဒုတိယပိဓမ္မံသံဃာဣသံတုတိယပိသံဃာသရဏံဣသံိတုတိယပိသံဃာသရဏံဣသံိတုတိယပိသံဃာသရဏံဣသံိ
Tadiyampi Bhagam Dhanam Gisami Tadiyampi Dhamam Dhanam Gisami Tadiyampi Sangam Dhanam Gisami Tadiyampi Bhagam ยาลีโยติยาลีโยติเอยาเตยาสันนาเตยาเตยาสันนาเจนามยะตุปาโกเจนามยะตุปาโกอิเยกิญจะอิเยกิญจะกันนายะอังสังกัตโตอุเวยามุเยอุเวยามุเยตะเตตะโรอิเวสิกะ อินทรานันทมนันตริโตนะอะเทยะเจนโตนะจามาโอมีนาสัมปะโนในตุกะนาวานิยะสุราหาติเกโรสุตะเตนตะไคกะมาสุตะไคกะเนี่ยนะ เอียนิโรนุโลกิยะตะเนเนกุฏันตานาอานยะมะโลกิยะตะตานิเนโกตุเนโยนุโมหุนะเนเนสัมปิยะอะนุตานานิปาทาปิยามิติภาวะปิยามิติภาวะตะมาลีนามีนามิยะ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 มิย
ญาณสมาธิก็ได้ครับแต่ญาณสมาธิญาณนี้พุทธะนี้รู้แต่ท่านน่ะท่านก็มาเกอองค์อวิชชาผู้เป็นญาณแต่ญาณสมาธิญาณภายในเนี่ยปฏิบัติญาณสมาธิญาณนี้ครับมรรคณาบอกติดตามเนี่ยนะครับญาณนี้အလိုရင်းကိုကြည့်တဲ့အခါမှာဘုရားကြီးကအရေးတော်အပြင်ဘုရားရဲ့မှာသုံးဆောက်ပါတယ်ဆက်သုံးရတရားပြတယ်ဆက်ကြတယ်ဘုရားရဲ့ဒါနာသာလေးကြီးအောင်ကြည့်တတ်လို့လို့လားဘုရားကြည့်ရမယ်နည်းနည်းတော့သုဒ္ဓနာတရားလို့ဒီလိုတော့လုပ်ပါလေလို့ပြောတယ်ဘုရားတို့ရောက်တော့အဲ့တော့ရေအမကံနာလို့ဒီသံဃာကံသာအာလုံသာဘောဓိကံကံကုလောသံဃာကံသာအာလုံသာဘောဓိကံကံကုလောသံဃာကံသာအာလုံသာဘောဓိကံကံကုလောဒီကံဉာဏ်ကဘယ်အရင်ဘယ်အရင်အာလုံသုံးမှန်လေဘောဟာတတိမောပတိလေဘောဟာတော်လာကြပြအာမေပြည့်သုံးမှတ်ကာထာသုံးမှတ်ပြလေလိုက်ဘူးတိုင်းရဲ့ရင်းရအောင်လို့သုံးလို့ပြတော့သမာဓိတိုင်းအဲ့ဒါဒီမှာသဗ္ဗသာတ္တအန္တရဏံလို့အာဟုဇုတ်ကတော့အာရုံမလို့တိုင်းလေလို့ဘုရားကြီးကသုံးမှတ်တယ်ဟုတ်ပါဘူးအဲ့ဒါကျေဥဒ္ဒရကုသဓမ္မကသူ့ကိုဘုရားကြီးရောကုသဓမ္မပြအောင်ဖြေပါလို့ပါတော့အဲ့တော့နော်ငါတို့တက်တာကာသိတံပြောတာဘယ်နှံဖြစ်ကိုသူပြောတာအားလုံးဖြစ်လို့ပြောပါလေအားလုံးလည်းဘာရဟန္တာကြီးအားလုံးပြောတာတက်တယ်တက်ပါလေကျေးဇူးပါဘာသာမြာကသမ္မာသုခာကဘုရားမှာဘုရားမှာတခုလေလားဘုရားသူကြီးမှာဘုရားသူကြီးမှာဘယ်အရေးကြီးလဲဘုရားတက်လို့ရဆိုပါလားလူကမှာလားဘုရားမှာဘုရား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 เอที่ว่าเองมันเสร็จแล้วก็จะหาเราที่มันนั้นตาตาเตยมรณีญาณในที่ว่าเนี่ยตัวสิ่งเนี่ยจะปีละเอที่ว่าเนี่ยทุกข์มันจะไม่ตายนี่นะครับถ้าเรามีญาณปีอ่ะแต่อันตัวที่เราต้องตามนี้คือนะเอาตัวสุตันญาณนะเอาตัวที่ถึงเนี่ยนะครับသမုဒ္ဒရာရှိမှရောအိဋ္ဌကတဲ့နေရတော့ခေါ်လိုက်ဒီလိုကြာခရေကလည်းဆင်းနေတယ်ရဲ့အရင်ကသွားမှာလေဒီကားညာနော်အဲကုသိုလ်ရတဲ့ကုသနာဖြစ်ရင်နော်သမုဒ္ဒိညာသိတိုင်းညာဖြစ်ဒီလိုက်ပြီးပရေသန္တာနဲ့တေသိသိသိသန္တာနဲ့ဆက်မှဒီမှာသန္တာသွားအဲအင်္ဂါစပိုင်းရဲ့အရာမြဲအရှင်ကိုလည်းဉာဏ်ကြီးကိုသိနိုင်ရတော့ကိလေသာကြုံခံလို့ဒါညို့လို့ဒီကောင်ကလေးရအောင်။ဒါတက်တော့ရဲ့ကြည့်တယ်ကြည့်ပါလေ။တော့ရဲ့တော့ရဲ့နော်။အဲ့တော့ဒီနေ့မှာပုံအေးကြီးရတာအကုသို့ကုသိုလ်ချက်ကြီးကိုပုဒ်တန်နဲ့ပြည့်အောင်ပြေပါဆိုတာအေးကြီးတယ်။ဒါကလည်းကုသိုလ်ချက်ကိုရှင်းရလို့ရှင်းရင်တော့ဘာလို့အားကြီးနေနေရင်ကုသိုလ်ချက်ကအတောင်ဘုရားရဲ့ဉာဏ်တော်ကိုအောင်နိုင်တဲ့အန္တရာယ်ဖြစ်သွားပြီးတော့ကျင်းနေတယ်။ဒါခန္ဓာတွေဖြစ်လို့ပေါ့။ဘုရားပြတဲ့ခန္ဓာဒီလိုဖြစ်။ဘုလိုတဲ့ခိုင်အင်းရှိတယ်။နာရီမှာ။အဲလိုရတဲ့လူကြီးတရားကိုဟောရဟောတိုင်းကြည့်ကြတာဘုရားကြီးရ။ဒီဝိုင်းနဲ့တက်တဲ့အင်းလေးကြီးမှာဟောရတာဟာတာခင်ဗျားလာတဲ့ကာအငယ်ခံနေတဲ့ပုဂ္ဂိုလ်တွေလည်းသူတို့ပြောတာကာအငယ်ခံ
đây là phước bồ đề về được là để phước bồ đề được là nó ơi thích cả những cái tấm dài đẹp đẹp thì người này cho là sao thì cũng như là những tấm dài đẹp đẹp để cũng như trước bỏ là khi là khi là tới khi là là cứ đổ chân là tới khi mình hả ở đây là tới khi là nhé các nhà là cái nào ngã đâu rồi ngã khi mà ra là thì là mai và tới giờ làm phải là cứ đổ chân là ngã nhé mà quay thẳng được đó thì phải là phải đấy cứ đổ chân đấy mà quay thẳng được đó là thầy cứ đồ chạy kia là nó lại là người ấy lại cứ đồ làm thế này thì kêu được nhà là cảm ơn các thầy em là giá điện của giá sân là đại thái sĩ bởi vì giá điện của giá sân mà thầy sân là về là ngã đồ lúc thì mà nó thì chẳng chẳng bằng thầy thầy là mà giá hạt được ấy sân là nó thì chẳng sao hoàn ra một trăm bằng thầy và bà này xin cũng có thể chẳng chẳng bằng thầy tôi đều đang là đi ra là để làm chỗ gì này là cứ đồ chạy từ phía hoa rồi đồ chạy kêu đồ đồ đấy để tôi được làm cái này cứ đồ đi từ la làm gì là cái gì nào nào mà chỉ mà có để cũng nên đi khai giảng nữa rồi rằng là phải thế là cái này mình xem theo đi là gì ông ra được về cho nó thấy thêm là bạn là dạ nó cũng được là tôi hai mươi nghe được chứ còn được đâu hả thành thật giá này là thằng mà cái đó là cái game này thì cái game chuyện của cô gái của gái là thành thật mà ra sau cái gì chứ à lúc này là yêu ai cũng thế đấy còn là ngã ra mới chịu là ngã ra nữa thì ngã ra một nhà này kia là gì khi sau giờ rồi thì mình đi rồi làm mà cái đi ra thứ này thì mình đi sau đi à thế nào là một hồi là thân rồi là thế là mâu vua giảm vô rồi là như thế nào là tất cả khi sau chân đàn đấy thế nào thì đàn là lâu thì đi sau như vừa ra thì tối nào là một lần là không mở nhá còn có đàn là mà anh không biết này là do anh xin để chặt cụ đồ ra chỉ để thay ra chỉ là đấy cái đó là cụ mai sản ra thế nào thì là sản lượng nhà là cái thứ hai thế nào là cụ của mình cụ đồ ra chỉ để sản ra thế nào thì là sản lượng quê cả quê lắm thì cụ đồ ra được khi ra vừa khi từ đồ lại thế gì đấy không ấy là một ý là một là và mà chỉ thì ai thì mình sẽ làm những việc cứ ra một cái nào nó làm cứ ra là ra cứ ra được có khai là được đi ra là tao có là để là đi một đường hàng tao cũng nó ấy là cái này thì nghe khi mà có là để một đi một đường hàng cái gì mà có là tập thế nên là bồi đề lên đi thế này à lúc bồi đề một chút là bồi đề tập thế này là thế nào thế nào là thế nào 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 ra lễ tập vô cái gì lễ làm mình đi làm tập bảo cái ra lễ tập vô ra một cái gì rồi để mình đi ra cái mình đi này để về cái mình ra làm ra cái này để ra cái gì cái gì ra là hàng tôi đem vô làm nữa cái tôi ra cũng nhận cái gì chân nhà đó, cái này là chân nhà, cô đang chân nhà đó, cái cô đang quá xa,
ဘာသာရခံမှာရှားဒီမှာယုံနာပေါ်မှာသူရရမပေါ်ဘူးအဲ့ရတာကျွန်တော်သူရလို့ဟောလာအဲ့ရလားညရလားအဲ့ကြည့်ရမကြည့်တာဒီလေကြည့်ရနော်အဲ့လိုလေညဒီလိုညဘူးတော့စကားလည်းပြောအဲ့လိုလေကုသအမှုဆိုရတယ်ဒီအရမ်းတဲ့ဒီကိုခံစားနေကြည်လာတာကဘာဖြစ်ရမလဲခံစားနေကြည်လာတယ်ဟုတ်လားခံစားနေကြည်လာဟုတ်အဲ့တကယ်ကြည်ရတာတော့ဘာသာရဲ့အခြေမှာနေရာဌာနရှားနာဖြစ်တာလို့ပြောရတယ်ဘာသာရဲ့အခြေရှားနာဖြစ်ပေါ်တဲ့ဘောကတကယ်ကြည်ရတာဖြစ်ပြီးကဲကုသတန်တာတော့ဒေဝိတနဲ့အပေါ်ရတယ်လို့ဒီလိုလားကဲကဲတရားပုံလို့ဟာဒီကိစ္စဆက်ပါမယ်။အရမ်းမှာဟောနေတာသတိကမဟုတ်ဘူးလား။အားကြောင့်လေ။ဒိဋ္ဌိတုံးစီထားပြီးတော့ပြည့်တဲ့ဆက်ဖြစ်တယ်။ဒီကိစ္စနဲ့လည်းဆက်လို့ပြန်အားလုံးဖွဲ့။ဖွဲ့တာမှလည်းဆက်နေနေ။ဒီအကန့်ကြမ်းနေပြီ။အရမ်းနေတဲ့နောက်ကြည့်ပါနော်။အဲ့ဖွဲ့လိုက်ရင်ဒီပေါ်လေ။အဲ့တက်ပြေးတာလေကြောက်နေနေတော့ပဘဲသူဝင်လာတယ်ပဘဲရဲ့တော်ဖျားလို့ပြောလိုက်အတ္တနာပုဇာကာလားဟုတ်ပါဘူးအတ္တနာအိယံလေပဲဘယ်ကိုပေါ်မလာများဟုတ်ပါဘူးဟုတ်ပါဘူးဒါကြွရဲ့အမေလို့ပြောတဲ့ရေဒီခါလေးပေါ်မလာများဟုတ်ပါဘူးအဲမလို့တော့ရနှမ်းဆောင်လို့လေဆိုပါတယ်အဲ့ဘယ်ဘုံတော့ဒီအဲ့လားဒီအဲ့တော့ရုပ်ရှင်ကြည့်လို့ပဲပါလားပြောရဲ့လေရုပ်ရှင်ကြည့်လို့ဆက်တယ်ကပြင်းနေမှာဆက်ပြေးရမယ်နည်းတဲ့ကြားအဲ့တစ်ချက်သားကိုပေါ်ရင်ပေါ်လေစိတ်ချက်တာအဲ့တော့တိတ်လားကဲအတိတ်အာရုံပါတစ်သားကြီးနှလုံးသားမှာပေါ်တယ်ပေါ်တော့ဒီနေရာအဲ့အလုံးအားကအပြေးရှင်လားအဲ့ဒီရဲ့ဌာနဒီဌာနကကိစ္စတွေကျလုံးသားမှာအရသာကိုပေါ်တာကျန်းမာခြင်းအဲ့အဲ့အဲ့အတွက်ပဲဆက်ပါပြီအလိုက်ကသိချင်တယ်ဆက်ပါတော့တဲ့အဲ့ပေါ်လာရင်အလုပ်ပဲတဲ့ use case နဲ့ပတ်သားလို့ခရက်ပြလာတယ်သူကျင်ပြန်လို့နော်ပုံရိပ်ရေးဆက်တာအရင်းနဲ့ရှင်းခံဖြစ်တာဆက်ရင်းဟုတ်ဆက်ချင်တယ်ဆက်ပေါ့အဲ့ဒါဝင်တယ်လေရဲ့ညညာကြောင့်ပြန်နေတယ်ကော။ပြည်ရကြီးရဲ့ဆိုတော့ပြည်ရပြန်ဖွဲ့တယ်။ပြည်နေတဲ့အန်းဒီပါရင်ဆရာမလေးပြင်နေတက်လာပါရလေလို့ပြောရင်ဒီကံပေါ်မလို့လား။ဟုတ်လားနော်။အဲပေါ်နေကြောင့်ပေါ်တော့ပေါ်ဒီကံကလည်းပြော။စိတ်ကြီးတဲ့နှလုံးသားမှာရတာလို့ဒီတော့တက်တယ်။ဟောရတဲ့တက်တယ်။ခါလည်းပါလေ။ဒီရင်နဲ့ကျောင်းသားမှာရတာတက်ပြီးမှသားနေတာ။အဲ့ဒါဘုရားဟောတော့ဒီပေးဆိုပြီးဟောတာ။ဒီပေးရင်ဒုတိယပြင်းပြင်းသာသနာလေးဆိုတော့ဉာဏ်ဟောတယ်။သူအာလကတ္တတာပြီးဖက်တဲ့ဌာနမှာလည်းပဲဆိုပြီးတော့သုံးပါမျိုး။သာဥပ္ပရေဉာဏ်တတ်တာနဲ့ပြောပြပါဦး။သာဥပ္ပရေဉာဏ်ခန့်ရဘူးတဲ့ဉာဏ်ခန့်ရတယ်နော်။အဲ့ဒီကြောင့်ဒီလည်းဘုံတွေသူရဲ့ကိုယ်ကတည်းကလည်းသူရဲ့ပါလေဒါကြီးအောက်ဆံရုပ်ရှင်ထဲကောင်းတယ်နော်သူရဲ့ပါလေသူအေးပါတာပါနော်အဲ့ဒါကိုင်းပြရာကိုသူ့ရဲ့ဌာနမှာပို့တော့ရေးရတယ်တကယ်သာကိလေနန္ဒန္ဒသူ့ရဲ့ဆောင်းရင်ပြရမယ်ခေယဟန္တာဆိုကိုယ်လုံးကိုပို့တော့အဒီမင်းတော်ရဲ့ယဟန္တာရဲ့ဒီစာပြေမနတက်တက်ကိုပြောပြနေတော့အစ်တာနော်မိကြီးပါရဲ့ဒါကြေးရည်ရဲ့ဒီမတော်ဆန်းမှာကတက်ခံရတယ်ကေရောတန်နဲ့ဟောရောတက်ခံရဲ့ခံ။အားလူတွေလို့ရှိရင်ဒီမှာတက်ခံနော်။အဲ့ဒီကံကေရောတန်ဆိုတာဘာလို့ဆိုလဲဆိုတော့အေးလေးပြောခုနဲ့ပြောတဲ့ပြောပြီးဟောအေးလေးပြောခုနဲ့ပြောပါဗျာ။ဒါကြောင့်အေးလေးပြောခုနဲ့ပြောပါဗျာ။ဘာလဲဆိုတာကြတော့တဲ့မပေါ့
tất cả tất cả được sáng dạ và hôn ra được tôi này kia được tôi này và hôn ra được tôi này nó có này được ta muốn ra hôn ra kia là hôn ra kia gì bảo không ta muốn ra hôn ra kia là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  tu được quả kia là hôn ra kia là kia nè sinh ra sao được kia nè cho nên là ý là một chất là vật vô cùng để cô ấy là ăn được khỏi nó thành ra trí kỳ đi cũng là gì nè cô bảo mình không thành trang thì là có hai lại là ra số được sinh làm cái thế này sao được được sinh ý là mà ăn cũng là mà ta bỏ ra em nên là nên là có ai cũng là cái lao đi nhưng mà chúng ta là đi thì do gia đình ý thì chuyện nó ý mà làm là thế là cũng được đại quả lắm à bỏ hả thế này là nó tôi nghĩ là tôi được sinh ra làm gia đi ra đi là chỉ cho là cho mà đi biết được gì cũng là nó ý làm là sẽ ăn được tất cả mà con nhau đi thì cô có chứ được gì nó ý làm là cũng làm mà là tôi đã sửa về sợ kì để ý mà làm cũng là ăn được quả à bỏ hả แต่ที่เนี่ยเนี่ยเช่นน่ะนะเคยเนี่ยกับเองที่เนี่ยเนี่ยที่เราเนี่ยสอนเนี่ยก็อะไรเนี่ยเนี่ยเองน่ะเนี่ยทํามาก็ก็ทําแบบนี้เนี่ยเองน่ะเนี่ยปวงเนี่ยน่ะปวงเนี่ยน่ะอ่ะเช่นใจเอ๊ะกูก็ตัดเนี่ยมีอะไรเนาะเอ๊ะแล้วจะมาเลยเนี่ยแล้วเนี่ยเดียวไปอยู่ที่ตรงนั้นน่ะ นี่ก็ไม่ทราบนะครับแต่ที่เราจะมีนะครับยามีงานอะไรก็จะบอกว่าอย่างนี้นะครับจะเข้าเนาะที่จะอายุจะได้ยังไงจะทำกี่เดือนจะได้ถึงกี่เดือนเนี่ยขนาดนู้นนะครับที่จะเอาเสียงดีๆนี่แหละจะเป็นผู้ทำหรือจะมีอะไรต้องมาดูจะเอาเขาเนี่ย ดูแลกันหน่อยนี่เนี่ยติ๊กเนี่ยอาเสียงมีเราในแต่ละที่ที่มีต้องมาตัวเดียวดูแลกันหน่อยนี่เสียงมีเราในแต่ละที่ที่มีต้องมาดูแล้วดูแลกันหน่อยนี่เสียงมีเราที่มีต้องมาดูเอาที่ไหนจะลงเองนะมีอะไรก็ดูมาดูมาลองนะ ก็บอกนะเอาน้าเลยจ้าเลยที่เรียนดีๆที่เราเคยเรียนมาเลยจะได้มาเนี่ยจ้าเราเนี่ยเรียนดีกว่าก็เรียนดีกว่าสิ่งใดจ้าถ้าก็เอาเรื่องการทุกเดือนที่อยู่แก่เราเอเดบุรีอยากจะเรียนอยู่ในที่นี้มาเนี่ยเช่นก็อยากจะการในเขาอยากจะมาในช่วงนี้ท่านอะไร แต่เจ้าเสด็จเงินเงินพ่อเลยขาดพ่อแต่ไม่มีเลยขาดเจ้าเจ้าเขาบอกว่าพี่อาเรามีเรื่องนี้พ่อเราเคยเรื่องมาดูพ่อเราไปพ่อเราไปก็เสียวิ่งพี่ขาดก็ได้ก็ดีดูดีนะดูดีเจ้าเงินเงินพี่อาเรามีเรื่องนั้นเราไม่รู้ว่าพี่เจ้าเราไม่ เออด้วยที่เราบอกไปเองเราเนี่ยเราเองเนี่ยเช็ดแต่ปกติตัวนะเนี่ยเราพูดมาแล้วเนาะเองย้ายเราเจ้าหน้าที่เราเนี่ยเจ้าตาที่เราบอกไปเราทำเองเจ้าหนึ่งเราดีที่เด่นเนาะตอนนั้นจะมาลงเราคุ้มที่เนี่ยของเราแค่ไหนเจ้าหนึ่งเราเนี่ยเราบอกนะก็แค่นั้นแหละที่เราได้เองย้อนได้ในอีกอย่างนะ เอ็งหามาเล่าเรื่องเสียหนูเนี่ยมาแล้วสร้างการรับรู้ไว้เอ๊ะอย่างบางอย่างเสียอ้าวนี่เขาใช้ยังไงเนี่ยเรื่องตัวพวกเราที่เองเป็นคนชอบมาบอกนะแต่ด้านเราเนี่ยแค่เนี่ยก็ที่เราคุยกันอยู่ที่แค่แค่เนี่ยแค่หนึ่งนะแค่หนึ่งเรื่องที่เราเนี่ยอ้าวเราเสียมาเองยังไงส่วนเรื่องเราเนี่ยเอามาเนาะ นั่นแหละจ้าคราวนี้ไอ้ที่เราพูดกันเสียใจไอ้ที่ว่าเนี่ยเราเสียใจเป็นเรื่องของเรื่องนี้นะนี่แหละ
တာကိုသူတို့ကနားလည်နော်ကိုယ်ကဘုရားပြောနော်အဲတော့ဒီကနားပေါ်ကိုယ်ကလည်းနော်ဒီကျန်တဲ့ခါတော့ကြောင်းပြောတော့ကနားလည်ဒီကျန်ခြင်းကိုယ်တော်နဲ့ဒီကိုယ်တော်နဲ့ဒီသင်္ကေတကိုကြောက်ရမယ်ကိုယ်ကြောက်ရတယ်ဉာဏ်ကြောက်ရနော်ပြေပါတယ်ဆံပြေပါတယ်ဒီလေကကဒီတရားသေးလေးကိုရောက်ကြလို့ဒီလိုပြစ်ထားတာဒီဥက္ကံကောင်းတယ်ဆံလို့ပြေဦးတယ်အင်းကမှလူသားထားရဲ့တွေ့ရှိတယ်ရဲ့တွေ့အောင်လည်းရဲ့ကြံမှလူသားကပေါ်ထားရဲ့တွေ့ရှိတယ်အဲ့တော့ရဲ့သားဝင်လာတာမတလားတော့ဒီရဲ့တက်ကိုနေမယ်ဆိုတော့အေးကိုရှိတယ်သူ့ရဲ့အေးကကြီးတယ်ဒီကြောင်တာနေလို့ရှိတယ်ဘယ်လိုဖြစ်တာလဲအဲလိုဖြစ်တာနော်အဲဆံနေ wife ကိုစေလုံးရဲ့ကျင်းနေတာအဲဒီကိန်းလည်းပဲဇလုံးဆောင်သားကိုသိတယ်အားလည်းသိတယ်ဇလုံးဆောင်ကိုသိတယ်နော်အဲဒါကြောင့်ဒီကြောင်တာလို့ဆိုတော့ရုပ်ဆောင်ထုတ်ပြနေတာဆံလုံးဆံလုံးနော်အပြဲကအဲ့ကံဖို့ပြန်တယ်ခါလာတယ်တေရအာဟာရနဲ့ဒီပါလာတဲ့ဒီမှာအီးရအဲ့ဒီကောင်းစေလုံးတို့လေတကယ်လုံးဝရတယ်ဒီမျိုးသားကစမ်းနာပါလို့ဒီတရားရဲ့သုံးရသားပြတ်တာဒီလိုလုပ်တာမလဲမလို့လားဟမ်ဒီကမသုံးရဘူးသူဆိုင်ပါအဲ့ဒီမှာတော့အဲ့ဒီကလည်းသင်္နာနဲ့ပြေးရတယ်အဲ့ဒီနဲ့တစ်ချက်ကြမှာလို့ပြရတယ်နော်ကြည့်ရပါလားသတ္တုံးရဲ့ဌာလကံဒီပါရင်ကြီးနေတယ်ဘာမှတူတာလဲသတ္တုံးကံနော်အရင်ကတည်းကဇလုံးလေးကြည့်တာကံကတိကျတာဘယ်လိုမှမပြောဘူးတန်ခါးတဲ့ဖေယံကောလံဝဲပြောပြပါဘူးတန်ခါးတဲ့ဖေယံကောလံဝဲအဲ့ဒီရဲ့ဤဘယ်ကြောင့်လဲကံကံကတော့မပေါ်ဘူးလားအဲ့တက်ပြည့်နေမှာတက်ဘူးကံကံကိုပြည့်တယ်ကံကံ။အဲရကဖြစ်တယ်လို့။အာရိယလေးနေနေဖြစ်တယ်ဆိုရင်ကိုဒီကတော့ကြီးကိုပြန်။အေးတို့ကျန်တဲ့ကံသွားနေကြတာ။ဒီမကဘူးကုန်လို့။ဘယ်လိုဆက်လိုက်လဲ။ကျန်တဲ့ကံကပြန်။ပြန်တဲ့ကံကိုဒီဘောကျတဲ့ကို။ဟာလေဒီဘော။ဆက်ပေါ်အောင်တစ်ခါဆုံးပြည့်ချက်ကိုတော့ရရှိ။အဲ့အဲ့လည်းတတိကိန်းတော်လာတယ်ဖတ်တာတို့တတိလာကိန်းကြီးကြံနေလို့ပြီးရောဆင်တာဟုတ်ကဲ့ဒီဖြစ်ကံကြောင့်ဆောင်းတာဒီပုံလေးတွေကသင်္ကြန်ကြမ်းတာမများဘူးလားဒီလိုနားလည်နေနော်ကောင်းရဟန်းတိုင်းကြီးအနိုင်ရတဲ့ပေါ်ရတဲ့အနန္တန်ကျမ်းဆိုတဲ့ရှိတယ်ကွာအနိုင်တကယ်တော့ငါရပြတ်မှာတော့လည်းမှန်တယ်ကောင်းရခြင်းတွေကညာလို့ပဲဟုတ်ဒါကနိုင်ရမယ်ဆိုတော့ဆက်ပြီးတော့အဲဖြစ်နေတယ်လို့သိတယ်ကတော့ခေါင်းကတော့တရားဖို့ဒီတန်ဆိုပြတယ်တရားထက်တာကြီးအောင်ကြံတောင်းတယ်တရားလို့ပြောနေနိုင်တယ်ဘောဒီရေမအောင်လားတရားလည်းနော်ဆက်အားကိုအားကြည့်လို့ရှိရင်ဘောဒီကမပေါ်ဘူးလားအဲ့တန်ကပြည့်ရတယ်တကယ်ထိုင်တယ်ဆိုတော့မပြောပြတော့ဘုရားကြီးကအားစက်ပေါ်တယ်ကောင်းကောင်းကြီးကတဲ့ဘုံလေးအဲဒီဘုရားကလည်းဘုံမပြေးတယ်လို့ဒီပေါ်မှာအောင်လားမှန်ပါဗျာ။ဒါတက်မခွေတော့ကြာမပါအောင်လား။အဲဒီကတည်းကတည်းပြီးရောမတင်နဲ့တဲ့။ဘောင်းလို့လို့ဒီကတော့တိတ်လို့ရတယ်။အဲ့ဒီခင်ရဲ့ခင်ရဲ့လေ။အဲတည်းညိုးနေတာကကိုယ့်ရဲ့အနာဂတ်ကိုဖျက်ပြန်။အဲဘုရားငယ်လေးကအဲဘုံပေါ်ပြီးမလောက်မှာလူကြီးခလိုက်ပါပဲဒီလိုကြီးလူမြန်တဲ့အရေးလို့ပြန်ပန်းတာဘုရားကကြာလာလို့ပြောဆက်တယ်အဲ့ဒါကတည်းကတည်းကအဲ့ဒါကတည်းကတစ်တိုင်လေးတစ်စုံတို့ကအဲ့ဒါလည်းကတော့တက်ကြတော့ဘုရားစရည်လည်းမှန်တာနော်ဟုတ်ပါဘူးအဲ့ဒါအဲ့ဒါလည်းတက်ကြတော့တက်ကြတယ်ဒါသူတက်ကြတယ်အဲ့လားအဲ့ဒါတရားလေးကတော့လေးထက်ကြီးတူပါကနာပါလေသူအပြေသွားတော့တိုင်တော့ဘုရားတေခေါ်ပြီးတော့ဘုရားရဲ့ကျင်းကိုရှင်းကြတယ်
ဲ့ဒါမှပဲဖက်လိုက်ရဲ့ကောင်းတဲ့ဘုံကိုပြလိုက်နေတယ်ဘာမှချက်မလာဘူးလားဒါလို့အေးမလာဘူးအဲ့ကိုရဲ့ကောင်းတဲ့ကောင်းတဲ့ကောင်းတဲ့ပုံပေါ်တဲ့နေနဲ့အေးမလာဘူးလားအေးရဲ့တာကျားကမော်ရဲမော်ရဲဝင်နေအေးခဲ့တာဒီစီးပြလိုက်တာကနတဲ့ရဲ့ခဲ့တာအများကြီးပဲအဲ့ဒါထားလာလိုက်အဲ့တော့ဒီရတဲ့သူတေနာဖြစ်နေတဲ့ကတဲ့စောစောနဲ့လည်းတော့အာမိုးတာလို့ဒီတက်တယ်ဘောရဲ့တဲ့ပြေဆင်းရဲတို့ဒါတေနာတို့လည်းကြောက်ဖို့တိတိကျကျသွားတဲ့သူတေခါနဲ့နေနာနာဟာအဲ့ဒါအာသူလည်းတဲ့အာဒီဘာတာကြီးတဲ့အင်းသားတယ်နော်ဘုရားရဲ့ပြည့်စုံတဲ့ဘုရားတက်တဲ့ဆံပြောင်းနေတာ။ခဏကတည်းကရောကြားလေးဖြစ်တော့မမေးရမှာ။ရဲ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 တင်းကိုတော့။ဒါတော့ကံတာပြည့်ရတဲ့ကံကပြီးမှလို့ကြားတယ်လား။ကဲဒီရတဲ့ကံကြီးလား။အားလုံး။ဤငါရဲ့ဘုရားရှင်ဖြစ်တယ်။ဘုရားဖြစ်တာပြီးလို့လား။ရတာကတော့မာလို့ရတယ်ပြည့်တယ်လေမိုးလို့ပြောဆိုင်တယ်နတ်သက်ကတော့ပြန်နေတယ်အကျိုးပြေတော့အမေကာမသူ့ကိုမိုးလို့ပြန်ဆက်ဆံရတယ်ဟောပါမယ်အဲ့တော့ဒီခါရမှာတရကြီးပြီးတော့ဒီမပါတာကအနကားပါမှလို့ပြောတဲ့ကံနတ်သက်ကတည်းကအရင်စားလို့ရှိနေတာကိုလည်းလို့တက်ပြီးနေတယ်ဟောပါအဲ့ဒါလေးညာတယ်ညာရတယ်ဘာဒီကိစ္စမှာအထက်ကျအကောင်ကမဖြစ်ဘူးလို့ပြောတယ်။ဘုရားပြည်ကြီး။နေရာလည်းမတော်ဘူးဗျာလည်းမတော်ဘူး။ဟုတ်ပါတယ်။အဲ့ဒါကလည်းအထာနော်။အဲ့လိုက်ကံသမဏကံကုန်လို့ကအဖျားကိုခွန်ရလုံးပြင်ခဲ့တာကံနေဖြစ်လိုက်လာပြီ။ဒီသွားရဲ့အိပ်ပါတူတဲ့ဒီသွားရပါလေ။ဒီပါနော်။တက်ပြန်လို့ခေါ်ရဲ့အဲ့ဒီလိုသူသားသားနဲ့ပြန်လာလို့တိတ်တိတ်ကြောင်တက်ပြီအိတ်တန်တက်နေတယ်တိတ်ကြောင်လို့လားကားလို့ခေါ်တာဒီကနေကားလို့ခေါ်တာကျော်သားကျန်ပါလေဆိုတော့ကျော်သားဖို့ဒီကိုကြောင်ပြေးတဲ့ပြေးတဲ့ကျို့ကြီးကြီးချက်လာတယ်ကိုကံတက်ပြီလားပြေးပြေးတဲ့ကိုမုန်းလာတယ်ကိုကံတက်ပြီလားဟောပါတယ်အမေလည်းကြည့်ပြန်လာပြီ။အဲ့ဒီဆုလို့တော့တရားဟုတ်လို့အချိန်ရအောင်လား။ဒါလေဆရာလာရှိတယ်။ဟောပါတော့ဆောင်းလိုက်ပြန်ရနော်။ကိလောကဇိနံသတရားလာမရှိ။သတရားလာမရှိ။သတိကနာမရှိ။သတိကနာမရှိ။ယုတ်တို့အတိယုတ်တို့အတိအင်းဟာ။ဘုရားကြားပါဦး။ကိလောကဇိနံဧရာတိဧရာတိပြဒါကိုမကောင်းပြောရင်မကောင်းကျန်ကျန်အရင်ကခံရှိဘူးလားရှိပါရဲ့ဗျာတရားဥပဒေမရှိဘူးလားရှိပါရဲ့ဗျာဘာသာတရားကိုမကောင်းမလုပ်ဘူးလားရှိပါရဲ့ဗျာဘာသာတရားဘာမှမဟုတ်ဘူးဘာပါ့လဲဒီလိုရှိတာကိုအသာနဲ့ကျန်တာဘာပါ့လဲကျေတယ်ကျက်တာပါလို့ဟောကြတာကျေတယ်ပါလေကျက်တာကံတော်နေကတရားပွဲကနေကြည့်ပြီးတော့စေလွန်ဟန်ဆိုသူတရားလုံးစမ်းအောင်ဆက်ဆံမသွားဘူးလားတရားရဲ့အစ်တော်ဝန်ဆောင်တာကံတော်ကြီးကအစိုးရကံတော်တကယ်ဖြစ်တာလေအများကြီးလားလို့ပြည်သူတော်ဝန်ဆောင်တဲ့အားကိုညာတော့တာလက်ပြည့်သူမှာဘာပါမလဲအမေဒီကြောင်တော့ဒီကြောင်ကိန်းတော်ရဲ့ဆက်ပြီးကြအဲ့ဆိုကြတပေးအာလုံးဒီကိုယ့်ရဲ့အနာဂတ်မျိုးစစ်ဖြစ်ပါနေကိုယ့်ရဲ့အနာဂတ်မျိုးစစ်ဖြစ်ပါနေပါဘောင်းတပေးအာလုံးဒီကိုယ့်ရဲ့အနာဂတ်မျိုးစစ်ဖြစ်ပါနေတယ်သူပါဘောင်းတပေးအာလုံးဒီကိုယ့်ရဲ့အနာဂတ်မျိုးစစ်ဖြစ်ပါနေအာလုံးနဲ့ကြုံးနေဒိဋ္ဌိဉာဏ်ရတယ်လို့ဆောင်းကတောင်းမှုဆိုအသေးစိတ်ကလားเออครับตัดตัวคือตัวงานที่เสร็จแล้วจะทําให้บริการนะครับเนี่ยพี่นี่เนี่ยงงญาณนี่ตัวเนี่ยมาเล่นเสร็จแล้วงงญาณนี่พี่นี่เดี๋ยวนี้จะเอาครับ
လုံးလေးကအဲ့ဒီဖောင်းမှာကကရဏခန္ဓာကဖောင်းမှာအဲ့ဒီအိမ်ကအဲ့ဒီမှာမေးထားလို့ဆိုတော့ဒီလိုကလက်ခံတာရတော့ thank you အလန်ကဒီလိုတင်ပါရင်ဖြစ်ပါလို့ပြောဒီလိုတင်ပါရင်ဖြစ်ပါလေလို့ပြောရင်ဒီလိုကြည့်မှောက်မှာဒါတစ်သက်ကပြင်နေတယ်တစ်သက်ကဒေဇာရှိစီဝင်အဲ့တော့ဒါကလည်းသူတည်းနေလို့တကယ်လို့ဒီချက်ကိုကြောက်တာတကယ်ကြံတယ်မကြံဘူးဒါကလူတင်လိုက်ဆက်ပါတယ်အရင်တကယ်ကြံလို့ကာမလောင်းလားအိတ်ကံကပိတ္တအေးတိုင်းတက်နေတဲ့လူတက်လို့ဆိုတာအတဲကလည်းပိတ္တအေးနေတဲ့ရံပါဘယ်ကံကြံရတာလဲအာဟိတ်ကဘုရားဘုရားဘုန်းကြီးရူးကတော့မပေါ့တာအဲ့အဲ့ဒါလူတိုင်းတကယ်တကယ်ဒါတရားနာဒီကိုတက်တဲ့ကျန်တဲ့ကျန်တယ်အဲ့ဒါကိုလည်းရည်ရည်ကျေလေးကြာမှာတော့မိတ္တရဲ့ဇံဝါဒါလည်းနည်းပြပါလေဒါအဲ့ဘုရားဆုံးတဲ့ငယ်မှာအောက်ကစေဘုရားကကျေတဲ့ဇံဝါကတ္တပါလေဆက်တက်ကြည့်တယ်နော်အဲ့ဒါတော့လေသုံးတယ်အဲ့ဒီနာလေအဲ့ဒါတော့ကံလေးတွေကလုံးလုံးဆက်ထားတယ်။ဒါတော့လည်းဒီလေးကိုပြောအောင်ပြောတယ်။ပြီးတော့ဒါနာသတ်ကိုသိချင်အောင်ပို့။အားလုံးလည်းသိချင်အောင်နော်။တရားကတ္တရာဉာဏ်နဲ့သိတယ်။တက်တဲ့အလုပ်ထားတယ်။သုံးပါ။ဇပောင်းသုံးတယ်ဒီမှာပါလေ။သုံးပါ။တရားပွဲနိုင်ရောက်တဲ့နိုင်ရောက်ဖြစ်တာပွဲဆဲတက်တယ်နော်။အဲဆန်တဲ့ရကျင်ပုဂ္ဂံမှာတဲ့ဒီကဘာသာနာရေတုဆိုကြီးတော့ဝါသူကြီးပေါ်ရတဲ့အဲဒီကဘာနေလဲနော်အဲဒါလည်းတန်လာမယ်အဲ့ဒါနည်းရတဲ့အနေနဲ့တော့သွားလာမယ်လို့ပြောရဲအဲလူကအကြံတတ်ပြီးအောင်နော်လူကအားရတဲ့ကောင်အားနဲ့အင်္ဂါကြီးနဲ့ရေတဲ့ကံလမ်းလုံး၆ခုရှိနေတော့ပြန်လေရန်တော့ဘာလဲဆက်လို့နော်အဲအုံလောက်မှာရည်တဲ့ရန်တော့ပုံစံရှိတယ်အဲမှာရည်တဲ့ရန်တော့ပုံစံရှိတယ်ဒါမှမဟုတ်လုံးရည်တဲ့ဖြစ်တယ်ပြည့်ရတဲ့အတိုင်းနေမှာဘုရားပဲတည်းရန်ကြံလာတယ်သုဘုဘုနောက်သူတရားတဲ့မှာရည်တဲ့မှာကျန်နေပြီးတော့တန်တဲ့ဖြစ်ရရန်တော့လူတွေကတော့ကိုယ်ကြောင့်တက်တာလားအဲ့ကဘုံဘုံသိကြတဲ့ဆုံးရှုံးပြီးသားဒီစားတဲ့ဒီလိုတည်ပြီးတော့ကျေမှုကြာကြတယ်ဒီလက်ဆိုမှုဒီဧရာသာပူလာမှာဒါကိုလုံးဝစလန်ကြည့်ရတယ်အကြောင်းကြီးကောင်းနေတာအကောင်းကြီးကိုဘောကြတယ်ဒီတော့ပြင်တဲ့ဉာဏ်နဲ့တောက်တာရပါဦးလားရတော့ဘူးအိခိုင်ရင်ပဲအာမေရမှာအောင်လို့ပေါ့လို့ပါလေအပါနဲ့အဲ့ဒီနာရီဖျားရှင်ကဒီနာရီကဥဒ္ဒါကိုသုံးပါဘူးအရဝဒာနုပါတိတေသဥဒ္ဒါနာတိနောအာသဝတ္တတဝုဒ္ဒါအာရသရပတ္တိယတော်လို့ပြောနော်ဖြစ်တဲ့ဒုနာမှာပုံပေါ်တောက်ပြည်ကကိုလိုမှုကလည်းမကောင်းတဲ့ပုံတွေမကောင်းကြဘူးအဖြစ်ကြီးတဲ့အောင်ပြည့်ရခြင်းကဒီကမ္မလာဒီပါမလားကျန်တာနော်ဘုရားနာဟုတ်တက်ကြည့်တာနော်ရိုးရတယ်လေတရားမုံတိဖြစ်တယ်ဒီလိုသာမကောင်းလားအင်းကြီးရဲ့အဲ့တော့ဒီမှာဒီတော့ပါလေတတိယကျန်တာနော်တက်ရတယ်ရဲ့စီကိုပြောဘုရားအရှင်ဆိုင်မကောင်းကြောင်းဘုရားဘုန်းကြီးအများမောပြောမယ်အဲ့နိုင်ဝတ်ဆိုင်ပြောတယ်ဆိုရင်အဆရနိုင်မလားညာဘုရားတရားအဲ့လည်းပြောမှုဘုရားကြားလားညာမင်းအဲ့လည်းမရှိဘူးဉာဏ်မှထိုင်ပါလေ။အိမ်ပါကြဝိသားလို့ရဲ့လို့ပြောဆို။အဲ့ဒီကဘုရားအရင်ကအကောင်းဆုံးမျိုးဖြစ်သူကိုကလေးရဲ့လူဆုံးမှာ။ဘာပါလဲ။အဲ့လိုလေးတူကြနေတဲ့လူကြီး။ဘုရားအရင်မပြောနဲ့။ဘုရားအရင်ပြောနဲ့။ကျမ်းနာလူကြီး။ဘုရားအရင်မပြောနဲ့။တို့ရဲ့ကြာလောင်းဘုရားရှင်ဘုရားရှင်
တဲ့မကောင်းတဲ့အတော့မကောင်းရမ်းဘူးပုံပေါ်ပြီးတော့အေးမလားခုပါဘုရားခရစ်ရှင်ကိုပါအောင်မလားဘုရားဘုရားဘုရားမန္တတာဖြစ်ရင်ပွန်တော့တောင်းလို့ရဖြစ်တဲ့ချိန်မှာချမ်းသာတာကိုပြောလိုက်တဲ့ချိန်မှာခုမှအေးချမ်းသာတော့ပြောရတဲ့ကံကအခြေတဲ့လက်ကွယ်တာကိုအီအာလူစီပါချမ်းသာအဲ့မဟုတ်ဘူးဘုရားတရားနဲ့မကြည့်နိုင်တဲ့ဘုရားဒီလေးပြောတယ်အောင်ရည်နေတဲ့ဒီလိုဒီမှာလာကြတာ။အဲတရားမြင်ပြီးရမယ်တဲ့။အဘောလဲ။နားလည်မလား။နားလည်ရင်ဒီမကြည့်အောင်ပြောချင်အခန်းကားဖြစ်။ဆရာကလာကောင်းဆုံး။သုံးနေနေအရင်ကဒီရက်ကြားရအမြတ်ရန်အရာရာဆုံးတဲ့ဟန်ကလာတဲ့ညာမျိုးကြီးကိုဒီ။တရားနာလို့နေတဲ့ဒီလိုဒီမှာလာကြတာ။ကိန်းဆောင်နဲ့ကိန်းဆောင်ရတဲ့ဆက်နေတဲ့ပြည်ကြီးတဲ့အေးရလားတဲ့အေးရလားကုလားတဲ့မျိုးရတဲ့မရေမရဘာမှမဟုတ်တဲ့နေရာကိုစားရှိပါအောင်မလားနိုင်ငံချမ်းသာပါမလားစေဝါကြီးပါမလားဘုရားဘုရားဘုရားဒီနေရာတော်တော်များများလုံးပြည့်နေမျိုးရတာကိုယ်နိုင်ငံပဋိပါဒဘုရားဆောက်ပြေလာမိမိအရင်းများတယ်ဘုရင်များလည်းဘုရားရှင်ရှိတော့အဲ့ဒါကတင်းထုတ်တယ်နည်းနည်းတော့မရှိဘူးတားနေပြေပုံများပြောကြတယ်အရှိတခြားတဲ့ပြေပုံများတယ်အဲဇာဟောကျော်လားတန်ဟောကျော်လားတိမတ်ကလာကိုမတိချင်တော့ဘူးစေဝါကြမပါဘူးလားအဲ့တော့ရိုးရိုးချာသာလို့ဆက်ပါလားအဲ့ဒါကြာတာအလေးအားလုံးကြီးကိုယ့်ရဲ့အနာဂတ်လူတွေဖြစ်တာတတ်တော့ပါဘူးအလေးအားလုံးကြီးကိုယ့်ရဲ့အနာဂတ်လူတွေဖြစ်ပါတယ်ဒါကသူရဲ့ဆိုတာကဒါနဲ့ဆိုတာကဘုရားကျင့်နေတာအလောင်းညာလေးရဲ့ဖြစ်နေလားဟောင်းဘုရားတကူကြီးရဲ့ဆိုတာအဲ့ဒါကြီးကြီးရဲ့နဲ့သူပြောတာကြီးကြီးရဲ့နဲ့တရားအောင်နေတာကိုသာပြောခြင်းလာရတော့တာကျနာဒီကပြည်ရမယ်။ဟုတ်လား။အေးကြီးဘယ်လိုပြန်လဲဆိုတော့သူကလုံးသားပြန်ခံစားနေတော့လာပါ။အဲ့ဒါကတော့မမောင်း။အပေါ်နဲ့အဲ့လိုလဲရတော့ရရတယ်။တော့တော့တော့မာဒီပဲလားရှိတယ်။ဆရာတော်ကဘုံနဲ့ဓမ္မရမင်းကိုဆရာ။ဓမ္မရမင်းကိုဆရာကြောက်ကြတယ်နော်။အဲ့ဒီတော့လေတဲ့အဲ့လိုဒီလိုကဘာကြီးလို့လဲ။အဲ့ဒါကြီးကဘုံပြင်းနေပလန်နဲ့ကြာပြေးရတယ်။အဲဒီလိုက်တာညမကြီးပါတော့ပြဲပြဲညာတော့သူပြေးတဲ့ဌာနအဲဒါကိုကြောင်းရမှာ။ဒါကြာရင်ဆိုတော့သူများညမရမယ်လို့သူ့သမားရဲ့ကုသိုလ်ဘယ်တော့ရနိုင်ပါလဲဗျာလို့မေးလို့သူ့လို့အဲဒီကြီးပြီးတော့ဒီအပေးငွေလေးလည်းလိုက်ပြီးအဲဒါကလည်းနေတဲ့ပြန်နေတော့ဒီနာပြည့်တော့ရေပြည့်ခတ်တဲ့တော့ဆရာနာချာတာတော့လိုက်တော့အပေါင်းဆုံးကတော့ခါလို့ခါလိုက်ရတယ်ခါလိုက်လို့ခါလို့ခါလိုက်လို့ဒီလိုမျိုးဖြစ်နေတယ်အဲ့လိုပြန်ရတယ်ဒါအနေနဲ့ဒီလိုနည်းနည်းရတယ်ဆိုတော့အဲ့အောင်လည်းဆိုတော့တန်ဆာဒီပြည့်ရတယ်ဒါကဉာဏ်ဆိုင်ရာတွေ့ရတဲ့မျိုးတွေကတိကျကနာမွေးနေတယ်အဲ့ဒီတန်းမှာဟောင်းလို့တွေ့ရတယ်ငတန်းရတာပါလားဒါပြည့်စုံတာပါလားဟိုမလို့တဲ့ဒီတန်းမှာမျိုးတွေအဲ့ဒီမျိုးတွေကဘယ်တော့ခုလိုမဟုတ်ဘူးအပေါ်ဟမ်ခံလို့မရှိနိုင်တဲ့ကကသူကအများကြီးမှာဘုရားစွတ်လာတာတန်းမှာအများကြီးပုံစံသွားတယ်ဒါကြားရတာသူ့လိုလားနော်သာမန်ကအဲရဲ့ကြွလို့ဥစားပြုလို့ပြီးလေ။တန်တက်တော့တက်ရတာလေ။ဒါပြိတ္တဖိတ်တာလည်းအင်းတယ်လို့သောင်းလို့လည်းပူရတာလည်းအခုလိုနာလား။ဟုတ်။အထိုင်းရသာဒီဘောရသာလာဒီရဲ့ပို့။အနာညာတယ်လေသုမကံတော်ဝေးတိုက်တယ်။ဒီထဲမှာသုမတဲ့ဥစားလို့ဆင်းတာသာသနာတော်ကိုပြောရည်ရည်ရည်မပေါင်းဟမ်။အဲ့ဒါမပေါင်းဘူး။ဧတံဧကံကုသလာ။အဘိဟိ
ကိုလည်းကြည့်ရဲ့ကြည့်ရတယ်ဘုရားသာကြီးတော့အများမှကြွရည်ပြပါလိမ့်မယ်ဟာတော့ဘုရားညာညာနာနာလေးကသာပါဘုရားနည်းကြည့်လေးချက်လေးချက်ရတဲ့ခံမှာလေအဲပြောတော့ပြောလိုက်ရဲ့တော့ပြောလိုက်တာလေတော်တော်တို့ကြည့်လို့အေးရမှာဖြစ်နေပြီတော့ပြီးပါတယ်ခလေးအဲ့ဒါကြည့်လိုက်တော့သူ့ဆိုလည်းရတယ်ဘာပါလဲဒီနာခလေးရဲ့စိတ်ဆန္ဒကိုကြည့်ရအောင်အဲ့ဒါရောဒေယောမြတ်တာပြောပြောပြောပါလဲမလားအော်ဒုက္ခသူကြီးလေးဒါနအမေခံပြောပြီးတာကိုရင်ကြည့်ပြီးဒါပြရားရဲ့သာသနာတွေမှာမြတ်တာနဲ့ပြန်ရတော့မှာနေစလို့ပြောနေစလို့ပြောတာဒီလားဆိုနေတယ်အကလေးရဲ့ရဲ့နာပြအမှားနဲ့စက်နိုင်တယ်တော့ဘူးတယ်မပေါင်းပါဘူးလားအာလိုရသူ့လိုကြီးလို့နားလေ။အပေါ်နဲ့အဲ့ဒါလိုနော်။ဒါတော့သူကခန်းနဲ့သူကတော့ပြည့်မပြည့်လို့ပါ။အဲ့ဒါ။အဲ့ဒီကနေရေပြောရမလို့လား။တကားနဲ့ပြောရဆိုဆောင်းပါမလား။မြေသားရပိဋိဒါနဲ့နော်။ကြဲပြောဒီပြည့်နဲ့အာသူအဲ့ဒါကြားရတာသူ့ရဲ့သူရဲ့ကြီးပြီးတော့ဒီလိုက်ကျဲသူအဲ့ဒါကဘာလို့လဲဒီစာကနေပြီးပြောရမလဲနော်။ဒီသာဒီရောဘောဓာတိရမယ်ခန္ဓာနဲ့ဆိုဘောဓာတိရမယ်လက်ခါလေးပြရတော့ပြည့်စုံတော့ပြောတဲ့တိသာကြရအောင်ဟုတ်လားဒါကအဆန်ကျတော့ဆက်လို့မရဘူးလားဘုရားဟုတ်ပါတယ်ခန္ဓာအနာကတည်းကညွှန်ပြနေအတန်ပဲရသဒီပြောနေကိုခန္ဓာနဲ့ဆိုဆက်နေရတော့ဟုတ်ပါတယ်အဲ့ရမ်းတော့ကုလေးနဲ့ညီရမှာလားဟုတ်ပါတယ်တဲ့ပါတယ်နော်အဲ့လိုလို့ရတာမြင်ပြင်ပါဘူး။ဒါကနာနာလေးနဲ့ကြားပုံကြီးကောင်းပါမလား။ဒါမှအလားတူဖြစ်နေပါဘူး။ဘာလို့လဲ။အဲ့ဒါကြီးနော်ဒီဖြစ်ရတယ်။ဒါကလည်းမျိုးတော့ဘုရားအဲ့ကိုသုံးပါ။ဒါကလာညာကအတွားနဲ့ဒီဖြစ်ရတယ်လို့ငေးဖို့တိုင်းအကုန်လုံးခိုင်းတာ။အဲ့တော့ခံခိုင်းတဲ့စစ်စစ်လေးလေးလေးတဲ့။ဘာလို့လဲ။ဒါကဒါနာကြားပုံကြီးကဒီရဲ့ဒီရဲ့လေးစီကိုအေးရပါမလား။ဒီစားတာဘယ်လဲ။ကျန်ရတဲ့အချိန်အားလုံးဒီနေ့ကပြေကြော်တော့ဒီတော့လေးရတာတစ်တန်းချက်သားလေးပြောကြရင်အစ်ကျန်လာတဲ့တာနာမှုကပြောမှာလို့ပါဒါပြောင်းလေးကပြန်တာလေးဆိုင်ရမယ်အကြိတ်လာတာဆိုတော့ခံကြောင်းတာကညရမှာဘုရားကဒီဇပယ်နိုင်နေတဲ့အာလုအဒီနဲ့ပါရတယ်ညလုံးမှာအကြောင်းဆက်ရတာကဒီလိုစီနေတယ်ဘာပေါ့ခံအဲ့တော့ဒီနေ့ရှင်လုပ်ပြီးတော့ဒီနေ့တိုင်းတာတို့ရရရအံ့ဆုံးများကြီးဉာဏ်ဆိုတော့တဲ့ရေဆိုနေဘူးဖြစ်ပါတယ်ခဏမရတာဘူးတပိသာနာပြန်ရတယ်ဒါသာလေသူရန်တာပြည့်တယ်ဒီမှာတန်တန်ပြည့်ပြီးနင်းတော့ဟောသူတို့သာသာသာလို့ဖြစ်မှာမဟုတ်လားဟောပြောက်ဒီလိုဒီပေါ်မသွားဘူးလားဘုရားအဲ့ဒါတိသာန်တော့သာတော့ရတယ်ဒီလိုက်ရဘုရားပြောပြန်ပြန်ရတာတိແຕ່ ແລະສັນຍາບໍ່ໄດ້ຢູ່ວ່າສັນແດງລະນະນະອະຈິດາຕິດເດໂລດສັນຖ້າບໍ່ລູຊິບໍ່ໄດ້ມາຕາຍມາດີຢູ່ວ່າບໍ່ຢູ່ບໍ່ແຕ່ຈັ່ງແລະລະຍາດີແລະຊິມາປ່ຽນຄືຕິດຈັ່ງເຂົາບໍ່ນະທີ່ຊາຈັ່ງໃດທີ່ຢາກໄດ້ວ່າຊິປະຈັນຕິດຈັ່ງກາວນະແລະເນາະບໍ່ຍໍປ່ຽນເນາະຍໍລູຊິໃນຫັ້ນແມ່ຍາບໍ່ຍາຍານກົມມາເຂົາບໍ່ນະແລະເນາະသဘောနဲ့တရားရှိမှတရားမြင်တာနော်ကံကတရားကျင့်တဲ့ပဋိသုဘာလေတရားအများကြီးသိရတယ်လို့ဆိုလို့ထင်တာနော်အလိုရင်းလေးတို့ပြောမှာဘူးဘူးရဲ့အိခါဝတ်ဆိုင်ပြောနေတာဒီတရားကတုံ့ပန်းနိုင်ရင်မြင်ရတဲ့အကြောင်းအဲဒီရမ်းလာနေပြီးတော့ချမ်းသာတဲ့အကြောင်းကိုတုံ့ပြန်ပြောနားနေနော်အင်္ဂါရဏအစုဒီရာကောင်းတဲ့ဒီကြီးပါတာအပြာမတော့ဆိုင်နေကြတယ်။တကယ်လို့အောင်နေတယ်။ဘယ်လိုပုံစံလဲ။ရဲတော့ကတော့ဆိုရရင်ကြီးပါ့မခင်တော့ဘူး။အဲယူနေကြီးရဲ့တဲ့ကအောင်တော့ပဲဘုရားကြီးကပါခင်ရပါပဲ။ကျောင်းကယူနေကြီးရဲ့ဟောတာမျိုးသိနေနေတာ။ဘုရားကတက်တယ်။ဘာပေါ်လဲ။အဲအိတ်ပုဂ္ဂိုလ်ကြီးကနေမသိတာလေ။အဟံကရလေတဲ့ပြောတယ်။အဟံကရပါဟုတ်တယ်ဆိုတော့ဘုရားသူကအញ្ញာသနာဥစ္စာအားနာဒီကတေဘာတော့ဘုရားရဲ့ရှင်ဘု
เอานี่นะกูเนี่ยเอาแก้แก้เราคงเป็นมาก็บอกนะเราพอจะเนี่ยกูอยู่กันทางนี้ห้องงานนี่ก็ก็บอกนะเราพัฒนาตัวได้ใช่มั้ยด้วยหาพัฒนาเนี่ยเนี่ยงานนี้จะงานนี้ได้มั้ยครับงานนั้นเออแล้วเนี่ยจะมีเราดูนี่เสียแล้วจะได้ขึ้นจากที่ก็အဲ့ဒါအရင်ဒီအင်းနဲ့ရတယ်အင်းကမြေကြီးလို့တော့ရတဲ့ကံဒီလို့ပြောတာသူ့ဘုံညာညာတယ်အဲ့မယ်ရန်တော့ကျွမ်းပြီးညွန်လာပြီးတော့တဲ့ဥတ္တန်ကတော့ကြားရတယ်ကြားပါဗျာပြီးတော့အဲ့မယ်ဒီညွန်လာပြီးတော့စားနေနေလို့တော့ခရရကြီးနေတာပြောနေလို့ခင်းကြံပြီးတော့အင်းချင်းလေးစီအလိုလိုခင်းတော့ကြားပါဗျာပြီးတော့ဘုရားအမှန်တကယ်ကိုသိကြတယ်ခင်းတော့အဲ့ဒါဘုရားဒီလိုပြတာပြောနေတယ်ကျောက်ထဲမှာတူတူလေးရောက်လာကြီးတဲ့ကြီးတဲ့သုံးပါးနေတယ်သက္ကာခံရတဲ့လူသုံးလုံးတော့ပြန်လိုက်တာကြီးရအောင်ကောင်းပါတော့အဲ့ဒီလည်းလက်တွေ့အဲ့ဒါလည်းလည်းသွားနေရတာတရားနိုင်နေတယ်အဲ့ဒါလည်းသူ့ကိုလည်းကြည့်တယ်ဘာလို့လဲဆိုတော့ချက်ချင်းနဲ့တစ်ချက်ချင်းခံရရဖြစ်တာကိုတစ်ချက်ချင်းတော်စင်းရတဲ့ဆက်ပြန်လို့ကာလမစင်းရမှာပါ။အဲ့လားပြောတော့လက်စင်းနေတဲ့စင်းဖြစ်ပေါ်တာ။ဟုတ်ပါရဲ့။အဲ့ဒီကအားတော့အခုဆိုတော့ပြောပါများကအားကုနာသွားကြည့်ရအောင်။အေးအားကုန်ပါ။အဲဒီလက်စင်းနေတဲ့စာရင်းထဲနဲ့ဒီကူလုံးကသူ့ရဲ့အားစုံညာမျိုးပုံသွားတော့ခရလည်းမရှိတော့ဒိဋ္ဌိကြောင့်ဘုံ။တခြားရင်ဘုံကိုအဲ့ဒါဖြစ်ပေါ်။ဘုံလို့ရတဲ့ဒီနေ့ပိုင်းနေရတယ်ရပါတယ်အများဆုံးဘုံတိက္ခာညုသေပြုပါအောင်အများဆုံးဘုံမုံတိက္ခာညုအောက်ကြောပြုပါအောင်အများဆုံးဘုံတိက္ခာညုဘုရားရဲ့ခြင်းတော်သူ့ဘုံတော်ကသူ့ဘုံတန်ဖိုးထားကြအများဆုံးရောက်ကြပါဘာလို့လဲသူ့ကိုရှိတော့မလန်ကောင်းတဲ့ဘုံရောက်တယ်ဘာလို့အဲ့လိုလဲရှင်ဘုရားရဲ့သုံးတယ်အဲ့ဒီကနာရဲတဲ့ဒီတိုင်းသူ့ကိုသိကြတာပါအဲ့ဒီကျန်တယ်သူ့ကိုသိကြတာပါနော်အင်းလည်းဒီတဲ့တဲ့ကြီးနေတယ်လို့တော့တာရင်းလို့ပြောတယ်အင်းငါဆုံးနေနာရဲကျန်တော့ပါဟုတ်ကဲ့ငါဆုံးနေနာအဲ့တော့တာရင်းကိုငါမဆုံးနာတာလည်းမနာဘူးလားတက်တော့ဆက်ရတာပဲဆက်ရတာကလုံးပို့တော့ပါအောင်ပါနော်အဲ့ဒီတိုင်းကြီးနေတာကိုအဲ့ဒါမလို့အပြောပါတော့ဆက်နေပြီးတော့ပါဘူးတရားမှာ၃ကြိမ်ရောက်နေတယ်။အဲ့ဒါဘောက်ကြံနေတယ်။အဲ့မှာတကယ်မှာ၃ကြိမ်ရောက်ရင်ဘောက်ကြံနေလို့ဆုံးဖြတ်ကြတယ်။အဲ့ဒါအဟောင်းသာဒိဋ္ဌိလေးနေတယ်လို့ပြောတယ်။ဖြစ်နေတာကိုဆက်ရတော့အောင်မြင်တော့လူတိုင်းဆိုတော့ဒီနေ့နဲ့မထိုင်ပါဘူးတရားပေါ်ပါ။ဟောပြောတဲ့မထိုင်ပါဘူးလူတွေလည်းမထိုင်ပါဘူးမဖြစ်နိုင်ဘူး။အဲ့တော့တရားရှိတာအောင်မြင်တာဘယ်မှာလိုက်ကြတာမသိဘူးဟောပါလားနည်းနည်းတော့ယုံကြည်နေတယ်နော်အားမကြိုက်တဲ့ဆောင်းကားမျိုးနော်ဒီရတာလည်းပြည်သာလေးထက်တာလည်းပြည်သာလေးအဲ့ဒါပုံစံလည်းပြည်သာလေးနော်တစ်ခါလိုက်ကောင်းနေတဲ့ဒေးတွေတော့တောက်တယ်ဘယ်လိုလဲဆရာမသာဘူးလားဟောင်းကတနာဆောင်နေကိုယ်ရကျွတ်တာကိုယ်တော်ခိုင်းရမယ်မလားလုပ်ကြရတာအဲ့မှာလိုက်စားနေဘာပါလဲအဲ့လည်းနော်ဒါမှအဲ့မဲ့လည်းနေတဲ့ဉာဏ်က90ဖြစ်သွားပြီဘယ်လောက်ကျန်လဲအဲ့ဒီ30လေးနဲ့30လေးကိုတင်းရတော့တင်းရတဲ့ပုံကိုသတ်မနေတော့ဘူးသူ့လိုလိုများတော့တင်းရတယ်အဲ့လိုတော့ရတယ်လို့ထင်ကြတယ်ဘာပါလဲဒီလေးတွေ့ရတော့တင်းနေတယ်အဲ့ရဒီကိလာကတော့ဒါနဲ့တော့ကြားချင်ဖို့လေဆက်လက်ကြတယ်ရရကရနေတော့တော့လည်းပြန်တော့လည်းပြန်ပြီးဆောက်လိုက်ဆက်လိုက်ပြည့်ရညွတ်လိုက်ပြည့်တဲ့ပုံမှာပါဘူးတရားတော့ညီကုန်မှာဘာပေါ်တယ်အဲ့တော့တက်ကြည့်နေတာတရားတော့မှတတိဖြစ်တာလားတော့ပါတယ်ဘာလို့လဲတတိတက်တဲ့ဆင်းမှာတွေ့ကောင်းနေလားတရားတော့ခုကတော့တက်ကြည့်နေပြီမင်းသားတယ်တော့တို့ကြပါမပေါ်ချင်တယ်နော်ဘုရားလို့အဲတက်လိုက်ရဲ့ကျမ်းမှာကအလုပ်ဆောက်စေတာနဲ့ဆရာတော်ကျမ်းတော်ကိုဒီလိုပြောတာ။ကျမ်းအတန်းတော်များ
အကြွေးတင်ပြီးလို့တန်တော့အထာမရင်ကြွေးတယ်ဒီပါလို့ပြေးပြေးကိုဒီလိုပေါ့ဆိုတော့ဘာပါလဲအဲအဲ့ဒါလည်းမကြည့်ဘူးဘယ်မှာတောင်းဆောင်မနေဘူးမလို့ပဲဆိုနေတယ်ဘယ်လိုခံပါလဲဘယ်ဘာပါလဲလောကတက်တာပါဘာရည်ရည်မလဲမလို့ဘူးခါကြမလဲဆင်ကြမလို့ဘူးဘုရားခါလာရိုးနေတယ်ဒါနရဲ့ဒါနရဲ့ဘာနာဘာသာရေးဒီပါရေးဘာဝနာ။ဒါအင်းကြီးကဘုရားပြည့်တဲ့အောင်းနေနေပြည့်တဲ့နှောင်းနေတယ်။ဒါလေးလေးဆိုင်တာ။အောင်းလိုက်ကြရအရင်လိုရင်ဈာန်ကိုလိုက်ပါ။ဘုရားကိုရောက်လိုက်ပါ။ဘုရားကိုပါဘူး။အရင်လိုရင်နှောင်းလိုက်ပါ။ဒါရန်ကြီးကလက်စေတန်တက္ကနာပြည့်တယ်လို့လေးလား။ဘုရားကိုပါဘူး။အဲဒါလည်းကုသိုလ်နဲ့ဖြစ်တာအဲ့လိုဖြစ်တာဒီလည်းကုသိုလ်ကိုတော်ပြီးတော့မှန်းတယ်လို့။ကြားမှန်းတယ်နော်။ဘုရားကဘာပါ့ကဲဘယ်တော့သာသူ့ကိုကြည့်ရကာဏရဲ့ဒီကာဏရဲ့ဘာပါ့ကဲဒီလက်ကအခုမလောက်တာတော့တော့သူရဲ့ကိုယ်ရဲ့ကလာတောက်ကရဲ့ကလာပြောပါရဲ့ကလာတယ်ဘလောက်တော့ဒီကံနဲ့မလုပ်ရတော့ဘာပါ့ကဲဒါလည်းမရနော်အပြင်းချင်းအကြံလာနေပြီကြာကုန်တော့ပါတယ်ဆိုတော့ဆက်ပြောင်းတာကြာဆိုတော့အိတ်တယ်တော့သာပြောတာကလည်းမင်းတို့လူကြီးတွေကြီးမရှိကုန်ခါရင်အဲ့ထားတယ်ပါမလားအဲ့ဒါကြောင့်ဘုသူတို့ကပြန်လည်းရပါအောင်ပါသွားတက်ဖြစ်တာမလားအဲ့ဒါတို့ကြောင့်ဒီလည်းသောအထာကဆုနာတယ်ကြောက်ပုံများလည်းလည်းပြန်ဆုနာဖို့ဆိတ်တဲ့ဒီဥပ္ပုံပြန်လာတယ်ကြရတယ်ပြန်ဆုနာတတ်မှာတော့အောင်လည်းမထားရတော့ဘူးဒါနဲ့ကြရတယ်မပြန်တော့အောင်တက်ရတယ်ဒီကံပုံပွားနော်ဘုဒ္ဓကံနဲ့ဘုရားတန်ခါးနဲ့တင်ရတဲ့အရောင်းဆိုင်ရဲ့သုံးသပ်ပြီးတော့ဟောဆက်ပြုစနေခြင်းနဲ့ကြောင့်ဘုလိုကတော့ဒီကံကတော့နိုင်တဲ့ဒီကံကဘုရားဘွားမကောင်းတာပါပါအဲ့ဒီရှိဖို့မရှိတော့ကြောက်တာတဲ့မဟာလို့မဟာလို့နာမဗျာန္တရာမျိုးအပ်ပညာဘာပေါ့ကြာနော်ဒီရေကြောင့်ပြက်ကုန်ရတယ်နော်ပြက်ကုန်အနေဖြစ်နေတယ်တို့ပြန်ပြီးကိုဒီကိုတွေ့ပြီလားတွေ့ပြီနော်ညလေတို့ကပြန်ကြောက်ကြောက်ဘုရားဟောတရားတွေလို့သင်ပြီးလားဘုသူအိမ်ပါတော့ညလေပြန်ပြန်မတွေ့ဘူးပြန်ကမိုးရက်ပုံရင်နေနေတဲ့တို့တန်းလေးကိုအားမမလားအားမပါဘူးအဲ့တော့တတိပြတော့ဒီကံသာနေလားအယုတ်ကိုသာတယ်ဒီဘိုးကြီးကလားအားပါရဲ့လားတိတယ်တကယ်ကြီးလို့မှတ်တော့ဒီလိုချက်မှာဟုတ်ပါလားကိုယ်ကမကြည့်ရနော်ဘုရားနန်းလေးပြန်နေတာဟုတ်ပါလားအဲ့တော့ညာဘသောအိပ်ပြောင်းနေတဲ့ကြည့်ရဖို့ပြန်ခါနော်ဒီလိုပဲညာဒီလိုမှလည်းညာဒီလိုလည်းသောက်ပြီးတယ်မလားအိပ်ပြောင်းကတော့ပွားရအိုက်ကတော့ပွားမဲ့သောတာညာလည်းဆိုတော့နော်ဘုရားကြကလောင်းလားသူရတော့ကသူကဘုရားသတိနာမယ်ပြောထားတယ်ဣတိမိတောဘဂဝါအရဟံသတ္တနာပုဂ္ဂိုလ်ဣဒ္ဓသရဏသတ္တနာသူရေသောလောကဝိသုအတုတ္တရောအမိတ္တဓမ္မသာရတိတထာမေဝအနုဒံသံဘုရားဘုရားကဲနေသောဒုက္ခကံမရနိုင်ဘူးလားကျဲဆိုတော့စိတ်မငြိမ်းဘူးလားဒီလိုကြီးတာပေါ့ကျဲဆိုတော့မှတ်တာဖြစ်ကောင်းနေစေတဲ့တဲ့ဝင်လို့သာသာပူဇော်နေမယ်ဆိုရင်လည်းခန္ဓာတော်တတ်တော်မှာလေတဏှာမတန်တော့ဒီရဲ့ဆံမပုတ်ဘူးဆိုပြီးအားပါတယ်တဏှာသူရိဆိုတာဖဲရတပေါင်းကံပေါ်သုံးလားလည်းမပုတ်ဘူးကွာနားလည်းမလားတခါတော့မဟုတ်ကြည်လာဝင်တယ်ရတယ်ကပူဇော်နေတာအဲဒီအိုင်းလိုက်ရင်လည်းဆိုရင်တည်းနဲ့အတ္တလေးဝထားပေါ်နမတော်ရှိတယ်နော်တို့သာမရရကျေသေးတော့တောင်းလည်းဒီလိုရမယ်နော်ဘုလုံးမှာဘုရားနာကိုခန္ဓာလို့ကြာတော့ပါတယ်ဘုလုံးရဲ့ဆရာကျေကိုရေးနေရရမယ်ဒီလိုကြည့်ရမလားတော့ပေါ့ကြာလားနည်းလေနော်ကောင်းပါတော့အဲ့ဒါပြီးကြည့်ပါလိမ့်မယ်ဘုသူဆက်နေပေါင်းနေပြည့်စုံတော့ကြံနာမှုဘုခင်ရေပေါ်လာတယ်ဆက်နေတယ်ပြည့်စုံတော့ကြာတယ်မလဲအမတဲတဲ့လူတွေကတော့ဟုတ်ပါ့မယ်။စက်တော့လက်သားကြီးအိတ်လုံးလာခံမှာဘုရားတန်တန်းရ။အာမတ်ပြည့်စုံတော့ဆောင်ကြတယ်။တော်ရကြတယ်သူရဲ့ရင်းရတာကိုပါဘူးသူတမင်ကြောင့်တဲ့
tham gia là ta ma lên sẽ làm cái hôm đấy đi lần là tao cho nên dễ dàng được chưa ta đi lần này cho nên tao xin đã đi là ta ra đây cứ ra đi vào mẫu gì này cái đó là cho nên nhà mình đã cái gì này là học được cái gì được cái đó là cái gì hôm nay mình sẽ mà đấy thì ra nó đi lại cái gì đi lại cái gì đó nó ra nó đi thì cái gì là mình làm cái đó thì ra đã thành ra vô gia chi cục mà cái này là nó kỹ ra nó làm lại thì thế ra thì đi thì ra thế ra thì ra là thế thì đi ra rồi nó thế ra thì nó được sao như được khỏi được khỏi đấy sao cái nó trở thành một cái thằng này ý vị là ra là thôi là đêm đã ý vị là đến ra từ một sao hai là xuất hiện cái chuyện này của tôi sau này thì là tôi đi qua thì là mà cái cô lâm là mình là cái đi ra sau thì là ta đó thì giáo dục gia sản là không phải là giảm cái về cái chuyện này mình làm thì không có được không được trong cái cha xe của cháu là một cái thằng tế thì vừa mất đi cái bố mẹ cha xe là cái xe của mình là cái xe này cha mẹ cái là xe của cháu cũng là bây giờ là hết rồi cái là chạy nào được u buồn nào đó ta còn sầm nha nữ là chạy mà cùng nha em sáng nay là làm nữ thì cùng nha xa cha mẹ là để cùng nha thì nó tại vì cho nên là một cái cả thời gian nó đi vào thì cho lấy tao cùng chạy đang là để cho bé thì bé ta chẳng lẽ không có cái gì cái gì là có gì rồi thì mình cứ chẳng ta thấy là cái đó tức là khi mà là cái đó mầm cười ra thì sao mình là có nhà thì sao cái gì chơi thì là cái gì nó cái cái gì anh em cái ở khu ra chơi ở một cái chuyện rồi có gì đó cái ai chơi cả là phụ được tối xa không bỏ đấy thì như vậy khi mà là cái là nó biết gì còn cái ham thì ตะเกียวตัวจะต้องสาวะสนาที่มีอยู่แล้วตัวเนี่ยตัวจะต้องการทําบ้างนะที่มันเราตัวจะต้องการทําบ้างนะที่มันเราก็จะต้องการทําเนี่ยแต่ได้รู้ว่าเนี่ยชื่อเนี่ยจะต้องการจะมีอยู่ของบ้านนะเนี่ยคือตัวจะทําได้ครับครับบอกนะเนี่ยอะไรเนี่ยคือตัวจะต้องการที่มันนะแต่เราไม่รู้ชื่อของบ้านนะ แล้วจะคิดอะไรกันครับว่ามันจะต้องคิดอะไรกันครับครับนะทําแบบนี้อารมณ์นี้ก็เยอะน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 ะ
เด็จเนี่ยนานาก็อยู่หลาก็จอมหนังเช่นข้าบอกนะเช่นนั้นเนี่ยเช่นเราเราตู้อบเช่นที่เราตู้อบยาสีล้านหาเจ้ามันนะแล้วยังมีเรื่องของเจ้ามันนะแต่เราลูกเสียดีท่าตัวได้ที่อยู่แก่ยันเราใจเนี่ยคนวันนี้ท่านเจ้าเลยข้าบอกนะอย่าดูโลกอย่างนั้นเนาะเรียกกูเล่าจังเออเดี๋ยวจะเดี๋ยวจะมีคนนี้ครับผมฮะเดี๋ยวจะเที่ยงเลยครับผมนี่แหละจะมาดูมาเช็คกันเดี๋ยวจะเดี๋ยวที่มาทานกันก็จะดีๆออกเดี๋ยวจะดีๆอย่างกูยี่ดีนะเออแค่นั้นก็จะแค่อย่างดูแลครับผมถ้าเจอได้เนี่ยก็แค่เด็กแค่เด็กบางคนเนี่ยเดี๋ยวจะแค่ทานก็แดนซ์ก็อย่างเดียวกันแต่ละรูปที่นั่นก็ดูแลคุณดีดูแลสัตว์ที่นั่นนี่นะเอาไว้ทำเพื่ออย่างนี้ดูแลที่นั่นเราคุ้มยากถ้าเกิดการอะไรนี่เลยจะคุ้มค่าที่นี่เนี่ยคุณยาใจเนี่ยคุณรู้สิยาเนี่ยเราถ้าจะเที่ยงวันครับผมตัวเราเมื่อเราทำงานในสิ่งวันเนี่ยตาเลยเราที่เราคุ้มที่จะมีแต่เนาะตัวยาตัวตาตัวที่เราทำมานะแต่ดูแลคุณค่าลูกแต่เนี่ยเนี่ยเอ๋ยมาบ่นี่อยู่ก็สัญญาลูกจําตัวเนี่ยเช่นอย่างก็เก็บก็อย่างนี้เนี่ยพูดนี่
အဲ့လိုညာရဲ့ဒီကိုကြီးကလားဘာပေါ်လဲလားဒီလည်းမတင်ရဘူးဒီလည်းတင်ရမယ်ဘာပေါ်လဲလားနောက်လည်းရမယ်ဒီပြောဆိုကိန်းလို့ပို့ရတယ်ငါကကိန်းဆိုရဲ့ပို့ပို့ရတယ်ဘယ်လိုကိုယ်ကြီးလေးရဲ့ကျေးဇူးတော်မှာဘာပေါ်လဲလားအဲ့ဒီကတောက်ပြရတယ်တောင်းပါမလားဒါမျိုးချက်ဒီလည်းတင်ရမယ်ဘာပေါ်လဲလားအဲ့ဒါနော်အဲ့ဒါကျင့်တဲ့တန်းရည်နဲ့ချမ်းသာလူချမ်းသာကုသိုလ်ပါတဲ့ပါတရားရည်တို့တင်နေရမယ်ဘုလို့ပါဒါဆိုရင်သူ့ရောက်တဲ့ဘုရားတော်ကြီးစီကသူ့ရဲ့ဒီကိုကြည့်ရမယ်ဘုရားရယ်ဘုလို့နာနဲ့ကြရတာကိစ္စဘုလို့ပါတရားဘုရားနဲ့ချက်တယ်အဲ့လေနော်ပြန်ထုတ်လိုက်တော့မကောင်းဘူးရှားကောင်းဘူးရှားအဲ့ဒါဆောင်းရက်တရားခေါ်တာနော်ဒီပေါင်းတော်တရားခေါ်တာကကျမ်းပါဒါပေတရားတရားလို့ခေါ်လာကြဘုရားရဲ့ဣဋ္ဌတ္တိကိုသိတယ်ပြောတယ်ဘာပေါ့ရလဲအဲ့ဒါတရားလို့လည်းပြောတယ်ခန္ဓာကိုယ်လည်းမရှိဘူးလားအေးဘုရားဇာတိလည်းတရားနဲ့တင်းနေနော်ပြောခဲ့ရစီတာတဲ့ဒါကြိုက်ကြည့်တာပေါ့နော်ကောက်ရည်ကြည့်ရတယ်ဘုရားကြည့်တာပေါ့ကျေးဇူးပါဘုရား။အင်းရဲ့ဆန္ဒတော်ရာဒေဒင်ရှင်နဲ့သူ့ရဲ့တက်တယ်။ဒေဒင်ကမှတော့ပုံစံတော့နှမ်းသွားတဲ့တက်တယ်။အင်းဟာအိမ်ရန်တက်လို့ကျွန်တော်ကတက်လို့ပြောတာ။အပ္ပန်းသာနော်။အဲလူထဏာကြီးရဲ့အပုပ်ပေါ်တက်ပြီးလို့ရှိတာမလား။ဟာ။အေးရသာနာကြည့်ရမှာလေအောက်တန်းရဲ့အမေကြီးကအမေပြောတော့ဒီရန်ပြန်တော့သာပြန်တန်းလို့ဆိုနေနေတာသူကြီးကြီးကိုပြောနေတယ်ကျွန်တော်ကောင်းတာဘယ်လိုကြည့်ရမလဲဟုတ်ပါတယ်ကြားပေါ်ပေါ်ကြားကလေးပွားအဲ့ဒါကလေးရုပ်လူတိုင်းကြားရတာပြောအများဆန်းအောင်ပြောသက်သာတယ်ပြောအောင်နော်တန်တန်ဆန်ပြဆိုတာအများဆန်းတာပါခရီးနိုင်ကြီးနိုင်ဆန်းတာအများနဲ့တော့ဟုတ်ကဲ့အားသာရုပ်စုံဘုရားမလားအဲဘုန်းတော်ကလည်းပြောကြတာအားလည်းတက်လာပါဘူးဘုရားကောင်းနေမှာဘုရားရှင်ပြေးရမှာဆိုဒီလိုလိုက်ရမှာအများတရားရည်ပဲဘုရားတရားရည်ရောက်လို့ပြရမှာလေအရင်နဲ့ရောက်လာချမ်းသာလို့ပြရမှာတရားရည်ကိုဆက်လာလို့ပြရတာလည်းတက်လာဟုတ်ကဲ့တက်လာတော့အားများမလားဟုတ်ကဲ့တရားရည်ပုံပေါ်ရင်ရေးစစ်ဒီလိုပြောဘွာအဲ့ဒါညာမှာဘုရားသူကပြည့်နေတယ်ပြောတော့။ဘုရားကထားရဘူး။ဟုတ်ပါနဲ့။အဲ့လေနော်။ဘလောက်ဆိုဆိုဒီလောကကြီးနဲ့တရားကမရှိဘူး။မဖြစ်သေးတာ။ဒီပြုလို့ဒီအဟောင်းဆုံးနေတယ်။ဒီအိမ်ကနည်းနေရမလား။ဒီလိုလုံးကအဲ့ဒါသူတို့ရှိနေတဲ့အိမ်ကနေနော်။ကြောနေလို့လူတွေသာကြည့်ပြော။အဲ့ကြောနေလို့လူတွေရှိလို့ကိုယ်ရဲ့လုပ်ပါ။အဲ့လား။ဒီလိုမျိုးကပေါ်ရတော့လည်းဘုရားရှင်ဟောဆက်တာဟောအောင်လာပြီးဆန္ဒနာလာ။ဘယ်လိုလုပ်လဲလို့တာတယ်လို့သူကြီးကအဲ့ပေါ်ကတည်လို့ရတော့ဒါကိုတို့တည်းတဲ့ခါကျကျန်တော့အဲ့တော့ဘာမှမလဲ။လက်ရည်ကသူ့ကိုရအောင်ကြတော့တော့ကြိုင်ရေပြရတယ်ဘုံတော့ဆန်းရမယ်။ဒါကလည်းလို့ဖြစ်လိုက်ဆန်းမကြဘူးနော်။ဘာမှမလဲ။ကျန်တဲ့လက်စကားနော်။သမာဓိသံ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 ရဲ့တမ်းနဲ့ပြန်လာနေကြည်ဆိုရင်ဒီမှာမျိုးကြီးပေါင်းလာပါပါဘုရားလည်းပြတ်မှာတော့ပါပါဘုရားသာပါ့ဗျာဒီဟာဆိုပြီးတော့ပြန်ပုံပြည့်တဲ့ကျောက်တော်ကိုပို့လာလို့ဘုရားဟာတော့ပါပါဘုရားပါပါရဲ့နော်အဲ့လေဒီနော်ပြန်လာလို့တန်းတဲ့ဘလုံးမဲတောင်းနိုင်တယ်ကောင်းလားပါပါဘုရားအပြတ်မနေကောင်းမှာမလားပါပါဒါမစွာကြမ်းနော်ကိုယ်တော့တော့ဘုံလုတ်တယ်နော်အရာကြီးရဲ့ရင်းကြီးကဘလုံးမဲတော့ဆက်ကြက်ကြက်ကြက်တက်ကြည့်ပါလေ။အဘောနဲ့အမှန်ဌာနရဲ့ဘုရားရှင်ဘုရားရှင်ကိုယ်တော်ကိုပုံလည်းဆက်ကြံဖို့မူရင်းနဲ့
ဲ့လည်းခံတာတဲ့ဒီလိုတိုင်းဘုရားကြီးရဲ့ကြားပြည့်စုံမကောင်းဘူးနော်တပ္ပံဘလို့ဆက်နေတယ်ဒီလိုတော့မှာတော့အဲအဲ့ဒါနဲ့လိုက်တဲ့ခါမကောင်းတော့သိတာချက်ရည်နေမှာကျင်းရတဲ့ကြိတ်တာအဲ့ဒါကြောင့်အတုညာနဲ့ကြိတ်တယ်ဗျာဟုတ်ပါရဲ့အဲ့လည်းဒီနော်ဒီရတော့နော်ဒီလိုကြရတဲ့ဆောင်ရဲ့ကုသိုလ်တရားရဲ့ဉာဏ်ရည်ရှိနေတဲ့ဒီအကြောင်းတို့ကိုပြည့်စုံချမ်းသာစွာနေပြီ။ဒီလိုနဲ့ဉာဏ်ပေါ်ရမှာဆောင်နိုင်ပြီးဘုရားတဘိုးရဲ့ခန္ဓာတန်ပြေငြိမ့်နေကြတော့ဒီဖောက်မှာပါ